ဒီနေ့ကျွန်တော်ဝက်သားရဲ့မြစ်ချင်အာလူရဲ့ချက်စားပြမှာဖြစ်ပါတယ်။ညီဆောင်ကျွန်တော်တို့စီတာမှာပေါ့နော်။နည်းနည်းမှောက်ထည့်ပါမယ်။ပြီးရင်ကျွန်တော်တို့ချက်သွန်ဒီထည့်ပါမယ်ခင်ဗျာ။ပြီးရင်ကျွန်တော်တို့ခဏတော့လှော်လိုက်မယ်နော်။ချက်သွန်ဒီအနက်မွေးအောင်ပေါ့နော်။ပြီးရင်ကျွန်တော်တို့ငပိအနေငယ်ထည့်ပါမယ်ခင်ဗျာ။ငပိထည့်ပြီးတော့ကျွန်တော်တို့ဝက်သားထည့်ပါမယ်ခင်ဗျာ။ဝက်သားကိုဒီမျိုးလှော်ပြီးတော့ပေါ့နော်။တမတော့အောင်လှော်လိုက်ပါမယ်ခင်ဗျာ။ပြီးရင်ကျွန်တော်တို့စီပြန်အောင်ပေါ့နော်။အဖုံခဏပိတ်လိုက်မယ်ဖြစ်ပါတယ်။ကဲဒါဆိုရင်တော့စီပြန်လာပြီဆိုရင်တော့ကျွန်တော်တို့မြစ်ချင်ထည့်ပါမယ်ခင်ဗျမြစ်ချင်ထည့်ပေါ့နော်ကဲဒီမျိုးမြစ်ချင်ထည့်ပြီးတော့ကျွန်တော်တို့ခဏတော့လှော်လိုက်မယ်ပေါ့နော်တမတော့အောင်ပြန်လှော်လိုက်မယ်ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ရေလောင်းထည့်ပါမယ်ခင်ဗျကဲရေကတော့လောင်းပေါ့နော်ဒီဝတ်သားတွေမြောက်တဲ့ထိပေါ့နော်ကျွန်တော်တို့ရေလောင်းဖြစ်ပါတယ်ခင်ဗျပြီးရင်ကျွန်တော်တို့စားအနည်းငယ်ထည့်ပါမယ်ခင်ဗျစားထည့်ပေါ့နော်ကဲစားထည့်ပြီးကျွန်တော်တို့ချုံမောက်ထည့်ပါမယ်ခင်ဗျပြီးရင်ကျွန်တော်တို့ခဏလောက်ကျွန်တော်တို့မှွေပြီးတော့ကျွန်တော်တို့အဖုံးခဏလောက်အောက်လိုက်ပါပေါ့နော်ဝက်သားနဲ့မြစ်ချင်ကျက်တဲ့ထိပေါ့နော်ပြီးရင်ကျွန်တော်တို့အဖုံးပြန်ခွေပေါ့နော်ဒါဆိုရင်တော့ဒီလောက်ဆိုတော့ကျက်ပြီပေါ့နော်ကျွန်တော်တို့အာလူထည့်မှာဖြစ်ပါတယ်ခင်ဗျအာလူထည့်လိုက်ပါပေါ့နော်အာလူက၄လောင်းပေါ့နော်ကျွန်တော်ထည့်ထားတာအာလူထည့်ပါမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒီရေနေပဲပေါ့နော်ကျွန်တော်တို့အဖုံးခဏလောက်အောက်လိုက်မယ်အာလူတွေကျက်သွားအောင်ပေါ့နော်လူးသွားအောင်ထိပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ဖုံးပြန်ခွေးလိုက်ပါမယ်ခင်ဗျာအာလူတွေလူးလားမလူးလားဆိုကျွန်တော်စိတ်ကြည့်ပေါ့နော်ကဲဒါဒီမျိုးဆိုလူးပေါ့နော်ဒီမျိုးဆိုရင်တော့ဇုံးနဲ့နည်းနည်းလောက်ရပြီဆိုတော့လူးပြီဆိုတော့ကျွန်တော်တို့ကျက်ပြီပေါ့နော်ကျက်ပြီဆိုရင်တော့ကျွန်တော်တို့မြောက်ကောင်းမှောက်ပေါ့နော်ကျွန်တော်တို့ထည့်လိုက်ဖြစ်ပါတယ်မြောက်ကောင်းကျွန်တော်တို့ထောင်းထားတယ်ပေါ့နော်ပြီးကျွန်တော်ထည့်ပြီးတော့ကျွန်တော်တို့မှွေလိုက်ပေါ့နော်ဒါမီးပိတ်လို့ရပါပြီခင်ဗျာကဲဒါဆိုရင်တော့အရန်ကိုရတာရှိနဲ့အရန်ကိုစားလို့ကောင်းတဲ့မြစ်ချင်ဝက်သားအာလူရပါပြီခင်ဗျာစားကြပါခင်ဗျာတကယ်ကြောဗီဒီယိုကြိုက် like share လောက်တော့ပေးမိပါနဲ့နော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုကြိုက်ရင်ပြန်ဆောင်ကြမယ်နော်အားလုံးပဲ see you guys